ဒီနေ့မှာတော့ AI ဗီဒီယိုဖန်တီးနဲ့အခြေခံအပိုင်း1ကိုကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်။အပိုင်း1မှာဘာတွေပါမလဲဆိုရင်တော့အခြေခံဖြစ်တဲ့ပုံထောက်နည်းတွေကိုကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်။ AI ဗီဒီယိုဖန်တီးတဲ့အခါအထူးကပုံထွက်ကောင်းမှဗီဒီယို quality နဲ့ကောင်းမှာဖြစ်ပါတယ်။ဒါကြောင့်ဒီနေ့အပိုင်း1မှာ Gemini နဲ့ပုံထောက်မယ် ChatGPT နဲ့ပုံထောက်မယ် Flow AI နဲ့ပုံထောက်နည်းတွေကိုအခြေခံနည်းအနေနဲ့ကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်။ Okay ပုံထောက်မယ်ဆိုတော့အဓိကသိထားရမယ့် set တွေကိုကျွန်တော်ပြောပြပြင်ပြအရင်ဆုံး setting ကိုသိထားရမှာဖြစ်ပါတယ်ကျွန်တော်သုံးထားရှိတဲ့ setting တွေကတော့ကျွန်တော်တို့3မျိုးပဲကျွန်တော်သုံးတယ် setting တွေကပါလဲဆိုရင်တော့ကျွန်တော် main setting နဲ့သုံးတဲ့ setting ကတော့ကျွန်တော်တို့3 setting ပဲကျွန်တော်သုံးတယ်ပထမတစ်ခုကတော့ကျွန်တော်သုံးတာကတော့ဒီ realistic style ပြီးရင်နောက်တစ်ခုကတော့ 3D animation style ပြီးရင်နောက်တစ်ခု 2D animation style ပြီးရင်ဒီထဲမှာကျွန်တော်တို့ကစတိန်ကြောင်းတွေပါရင်ဆိုတော့ကျွန်တော်စတိန်ကဒီပထမဆုံးဒီ realistic style ဆိုတာဘာလဲဆိုတာကျွန်တော်ပြောပြမယ် realistic style ဆိုတာကဒီတကယ်လူအစစ်တိုင်းကျွန်တော်ပုံထောက်တဲ့အခါကြလို့ရှိရင်တကယ်လူအစစ်တိုင်းကို realistic style လို့ခေါ်တယ်ဒီပုံဆိုလို့ရှိရင်ဒါကျွန်တော်ပုံထောက်ထားတာဒါ realistic style ဒါတကယ်လူအစစ်တိုင်းပြီးလို့ရှိရင်ကျွန်တော် 3D animation style 3D animation style ကဘာလဲဆိုရင်တော့ဒီကာတွန်းပုံလုံးလုံးကွက်ကွက်လေးစစ်စရာလေးပေါ့နော်ဒါကိုကျွန်တော် 3D animation style လို့ခေါ်တယ်ပြီးရင်နောက်တစ်ခုကကျွန်တော်တို့ 2D animation style 2D animation style ကတော့3D တော့ရောက်ထွက်ရတော့ဖြစ်ဘူးလုံးလုံးကွက်ကွက်တော့မဟုတ်ဘူး 3D animation နည်းနည်းမှန်သွားတယ်ပြီးလို့ရှိရင်အရိုက်လေးတွေပါတယ်ဒါတော့ကျွန်တော် 2D animation style လို့ခေါ်တယ်Okay ဒီ style 3မျိုးကိုကျွန်တော်အဓိကအနေနဲ့ကျွန်တော်အရင်ဆုံးသိထားမှာဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ ratio ဒီ ratio ကတော့ကျွန်တော်ဗီဒီယိုထောက်တဲ့ပုံထောက်တဲ့ခါကျ ratio လိုမယ်ဒါကြောင့်ကျွန်တော် ratio ကိုကျွန်တော်3ထားရှိတဲ့ ratio ကိုပဲကျွန်တော်ပြောပြမယ်Okay ကျွန်တော်က ratio ဆိုတာကျွန်တော်ပထမတစ်ခုက set/9 set/9 ကတော့ကျွန်တော်သုံးတာတော့ YouTube ဗီဒီယိုတင်တဲ့ခါကျလို့ရှိရင်သုံးတယ်set/9 ကိုသုံးတယ်ပြီးလို့ရှိရင်တက်တော့မှတင်တဲ့ခါကျလို့ရှိရင် set/6 ကိုကျွန်တော်သုံးတယ်ဒါဒီနှစ်ခုပဲကျွန်တော်သုံးတာရှိတယ်အများကျန်တဲ့ဟာတွေကိုကျွန်တော်ကိုယ့်ဘာကိုစမ်းပြီးသုံးကြည့်လို့ ratio သုံးကကြာလို့ရှိရင်ဘာဒီတက်တော့ reach တွေပါတင်လို့ရှိရင်တော့ဒီ ratio သုံးကြတာများတယ်ကျွန်တော်ကတော့သုံးတာတက်တော့မှတင်ရင်လည်းကျွန်တော်ကဒီ YouTube ကတင်ထားတဲ့ဗီဒီယိုကိုပဲပြန်သုံးတာမလို့ကျွန်တော်က set/9 ကိုပဲကျွန်တော်သုံးတယ်Okay ကျွန်တော်တို့ဒီ style နဲ့ဒီratio ကိုကျွန်တော်တေချာလေးမှတ်ထားအောင်ဖြစ်ပါတယ် Okay ဒီနှစ်ခုကိုကျွန်တော်သိပြီဆိုရင်ကျွန်တော်ပုံသွားထောက်မယ်ဗျာပုံသွားထောက်မယ်ဗျာပုံသွားထောက်မယ်ဆိုလို့ရှိရင်ကျွန်တော်အရင်ဆုံး Gemini နဲ့အရင်ဆုံးပုံထောက်ကြမယ်ကျွန်တော်က Gemini ထဲအရင်ဝင်လိုက်မယ်နော်ဒါပေမဲ့ကျွန်တော်ဒီအတိကဒီ style နဲ့ ratio နှစ်ခုကိုကျွန်တော်အခြေခံမှာသိအောင်လို့ကျွန်တော်လောက်ပြင်မယ်Okay ကျွန်တော်ပုံထောက်မယ်ဆိုတော့ကျွန်တော်ဒီအစောင်း Gemini နဲ့ပုံထောက်ပြင်မယ် Gemini ပုံထောက်မယ်ဆိုလို့ရှိရင်ဒီတိုင်းကျွန်တော်တို့ကမြန်မာစကားနဲ့ပဲကျွန်တော်ကိုလိုရှင်တဲ့ပုံကိုထိထိမိမိပြောပြီးတော့ထောက်လို့ရတယ်ဒါကတော့အခြေခံဖြစ်တဲ့ကျွန်တော်မြန်မာသားနဲ့ပဲရင်ထောက်ပြမယ်နောက်ထပ်ဗီဒီယိုတွေမှာကျွန်တော်ကဇက်လန့်တွေဇက်လန့်အရှည်တွေပြီးလို့ရှိရင်ပုံပြန်ရှည်တွေဖန်တီးတဲ့ခါကြလို့ရှိရင်ဒီလိုပုံထောက်တာတော့မလိုတော့ဘူးကိုယ်ဆက်နဲ့ကိုကျွန်တော်step လာတာသွားတာဖြစ်တဲ့အတွက်ကျွန်တော်ဒီ flow မှာပဲထောက်မယ်ဘာဖြစ်ဖြစ်ဒီကတော့အခြေခံဖြစ်တဲ့ကျွန်တော်ကတော့ဥပမာအနေနဲ့ကျွန်တော်ဒီ Gemini နဲ့ ChatGPT ကိုပဲကျွန်တော်ပုံထောက်တာကိုလည်းစဉ်းစားမယ်ပုံထောက်မယ်ဆိုလို့ရှိရင်ကျွန်တော်ဘာပုံထောက်ရင်ကောင်းမလဲဆိုတော့ဘာပုံထောက်ရင်ကောင်းမလဲဆိုတော့ကျွန်တော်ကိုလိုချင်တဲ့ပုံကိုကျွန်တော်မြန်မာစကားလေးပဲထိထိမိပြောလိုက်မယ်ဗျာကျွန်တော်ကတော့ဒီပကံနွေရာသီမှာနွေရာသီကာလမှာပကံနွေရာသီကာလမှာကျွန်တော်နွားကြောင်းသားလေးတရားနွားကြောင်းသားလေးတရားနွားကြောင်းနေတဲ့ပုံထောက်ပေးပါပြီးရင်ကျွန်တော်တို့ဒီထဲမှာကိုလိုရှင်တလို့ထည့်ပြီးတော့ရေးလို့ရတယ်ကျွန်တော်ကတော့ဒီတနခါပကွယ်စားကြားနေလို့ပဲကျွန်တော်ရေးလိုက်မယ်တနခါပကွယ်ကြားလေးနဲ့ရှစ်စရာကွန်တက်ပုံဒီထဲမှာကိုလိုချင်တာကိုက
လိုချင်တဲ့ຢာကိုကျွန်တော်ရေးပြီးထည့်လို့ရတယ်ပြီးလို့ရှိရင်စွမ်းနာပြောခဲ့တဲ့ style နဲ့ ratio ထည့်မယ် style ကကျွန်တော်အရင်ဆုံးကျွန်တော်တို့ realistic စင်ကိုရထောက်ပြမယ်ပြီးရင်ကျွန်တော်တို့ realistic realistic style ပြီးလို့ရှိရင်စွမ်းနာကပြောခဲ့တဲ့ ratio ကျွန်တော်ကတော့ set shot အရှို9ကိုပဲကျွန်တော်သုံးတာဖြစ်တဲ့အတွက်ကျွန်တော် set shot အရှို9ဒါကိုပဲကျွန်တော်ရွေးပြီးပို့လိုက်မယ်ပို့လိုက်မယ်ဆိုလို့ရှိရင်ပုံထောက်လို့ရှိရင်ဒီတိုင်းတခါလေးပို့လိုက်ရင်ရတယ်ဒါမှမဟုတ်ကျွန်တော်အပေါင်း equal လေးကိုတစ်ချက်နှိုက်ပြီးတော့ကျွန်တော် ms ကိုရွေးပြီးတော့ပို့လိုက်လည်းရတယ်ကျွန်တော်က ms ကိုရွေးပြီးကျွန်တော်ပို့ပေးလိုက်မယ်ခဏလေးတို့စောင့်ပေးလိုက်ပါဒီ ChatGPT ကထောက်တာဒီ Flow AI နဲ့ Gemini နဲ့ထောက်တာတဲ့ပုံက quality တော်တော်လေးကိုကောင်းတယ်ဒါပေမဲ့ဒီ ChatGPT မှာအဲ့လို free ကတော့မရဘူးဒီနေ့ကို9ပုံလောက်ပဲရတယ်ကျွန်တော်ကဒီကိုယ့်ရဲ့ဗီဒီယိုက quality ကောင်းကောင်းလိုချင်နေဆိုလို့ရှိရင်တော့ ChatGPT ကိုဝယ်ပြီးသုံးပြီးပုံထောက်တာပိုဆင်ပေးတယ်ပြီးရင်ဒီ Gemini ကပုံထွက်နဲ့ဒီ ChatGPT ကပုံထွက်ဘယ်လိုကွာခြားတာလဲဆိုတော့ကျွန်တော်ပြောပြပေးမယ်နှိမ့်ရှင်းပြရပါတော့လိမ့်မကောင်းဘူးထင်တယ်ခုမှပုံလာထုတ်နေတာလိမ့်မကောင်းဘူးနောက်ထပ်ဗီဒီယိုမှာကျွန်တော်အပိုင်း2အပိုင်း3အပိုင်း4ဆိုပြီးတော့နောက်ထပ်ကျွန်တော်ဒီဇာတ်လမ်းတွေဖန်တီးတယ်မြန်မာစကားပြောတွေဖန်တီးတယ်ဒီကျွန်တော်တင်ပေးမယ်ဒီကေဒါဆိုတော့ကျွန်တော်ကဒီတကယ်လူအစ်စ်တိုင်းအပြင်မှာလူအစ်စ်တိုင်းပုံလေးကထွက်လာပြီးနွားကြောင်းတဲ့ဒီပကံပါဒါကတော့ကျွန်တော်ဥပမာအနေနဲ့ပြတာပေါ့နော်ကိုကဒီပုံလေးပါထောက်ရှင်နေဆိုလို့ရှိရင်ဒီလိုဟိုဟာလေးပဲပြလိုက်ပေါ့နော်ကိုမြန်မာစကားလေးပဲတီတီမီတွန်းလိုက်လို့ရှိရင်ပုံထွက်ရတယ်ဒါပေမဲ့ဒီဇလန်းတွေပုံပြန်တွေဖန်တီးတော့ဇလန်းရှည်တွေဖန်တီးတဲ့အခါကျလို့ရှိရင်ဒီလိုထုတ်ကြမလို့တော့ဘူးကိုဆန်တဲ့ကိုပဲကျွန်တော်ဖလို့မှာထောက်ပြီးသွားမယ်โอเคဒါကတော့ realistic style ပြီးရင်ကျွန်တော်တို့ဒီ ChatGPT မှာသွားပြီးထုတ်မယ်ဗျာဒီ ChatGPT နဲ့ Gemini ကကျွန်တော်တို့ quality ဘယ်လိုကွာလဲဆိုတာကျွန်တော်ပြပေးမယ် ChatGPT ကိုဝင်ပေးလိုက်မယ် ChatGPT မှာလည်းကျွန်တော်တို့ကဒီတိုင်းပဲကျွန်တော်စာရေးပေါ်လေးရဒါမှမဟုတ်ကျွန်တော်တို့ကပုံထောက်မယ်ဒီမှာအပေါ်ဆုံးမှာအကြောင်းနှစ်ကြောင်းလေးကိုနှိုက်ပြီးတော့ကျွန်တော် ms ကိုရွေးလိုက်မယ်ပြီးရင်ကျွန်တော်ကစွန်းနာကပုံကိုပဲကျွန်တော်စွန်းနာကထောက်တဲ့စာကိုပဲကျွန်တော်ရွေးပေးလိုက်မယ်ပြီးကျွန်တော်ပို့ပေးလိုက်မယ်ဒီ ChatGPT မှာထောက်တဲ့ပုံကတော်တော်လေး quality ကောင်းတယ်ဒီဟာ Flow နဲ့ Gemini တဲ့ပိုပြီး quality ကောင်းတယ်အဲ့တော်တော်လေးဒီ ChatGPT ကတော့အဲ့လိုတော့ဟိုဖြစ်ပါဘူးဟိုဟာ free မရဘူးတစ်နေ့ကို9ပုံတော့ပဲရတယ်လိမ့်မကောင်းနည်းနည်းကြာတယ်โอเคရပြီဒါကကျွန်တော်ကဒီဒါဆိုလို့ရှိရင်ဒီ ChatGPT ကထုတ်တဲ့ပုံတော်တော်လေးကွာဒီကောင် color အနေထားတွေပါတစ်ချက်ဒီပုံလေးဆိုလို့ရှိရင်တော်တော်လေးကိုကောင်းတယ်ဒီဟာ Gemini ကပုံလေးGemini ကပုံက color တွေပါတယ်အဲ့လောက်အဆင်မပြေဘူးဟို quality အဲ့လောက်မကောင်းဘူးဒီ ChatGPT ကပုံဆိုလို့ရှိရင်တော်တော်လေးကိုမိုက်တယ်ဒီမှာဒါဆိုလို့ရှိရင်ဒီပုံကကျွန်တော်တို့ realistic တိုင်းတကယ်လူစက်တဲ့တိုင်းတကယ်လူအစစ်တိုင်းပုံပြီးရင်နောက်တစ်ခုကကျွန်တော်တို့ဒီဟိုဟာ 3D animation စင်ထောက်ကြမယ်ဒီပုံဒီစာကိုပဲကျွန်တော်ဥပမာအနေနဲ့ပြမယ် copy ယူလိုက်မယ်ဗျာ copy ဖို့ဒီမှာဘဂန်နွေဒီကာလမှာနွားကြောင်းသားလက်တရားနွားကြောင်းနေတဲ့ပုံထောက်ပေးပါလားဒါ setting ကိုပဲကျွန်တော်ပြောလိုက်မယ်ဗျာဒါလူကြီးမတို့ကကိုထောက်ရှင်တဲ့ပုံကိုကျွန်တော်မြန်မာစာနဲ့ပြီးတော့ဒီလိုစမ်းကြည့်လို့ရတယ်ဒါတော့ဒီအခြေခံဆိုတော့ကျွန်တော်ဒီဟာလောက်ပဲကျွန်တော်ပြောပြပေးမယ် okay ဒါမှကျွန်တော်က 3D animation ပြောပြလိုက်မယ် 3D animation style okay ပို့ပြလိုက်မယ်ခဏလေးစောင့်ပြလိုက်ပါ 3D animation ဆိုလို့ရှိရင် cartoon ပုံလေးလုံးလုံးကွာကွာလေးပါလာပါဒီထဲမှာကျွန်တော် size ratio ကတော့ကျွန်တော်ကတော့ set shot အရှိုနိုင်ပဲသုံးတာလူကြီးမင်းတို့ကဒီကိုစမ်းရှင်တဲ့အရှို ratio တွေကိုရွေးပြီးတော့စမ်းကြည့်လိုက်ရတယ် okay ဒါဆိုရင် 3D animation style ဒါဆိုလို့ရှိရင် cartoon ပုံလေးလုံးလုံးကွာကွာလေးစစ်စားတော့တော်တော်လေးကောင်းတယ်ပြီးရင်ကျွန်တော်တို့ChatGPT မှာသွားထောက်ကြည့်ကြမယ်ဒီပုံဒီစာကိုပဲကျွန်တော်ဟိုပြလိုက်မယ်မဟုတ်လို့ရှိရင်ဗီဒီယိုကရှင်းသွားမှာမလို့ okay ပို့ပြလိုက်မယ် quality ကတော်တော်လေးကွာတယ်ဒီ ChatGPT နဲ့ Gemini ဘယ်လိုတော့ ChatGPT ကတော့ပုံထွက်အရင်ကောင်းတယ်ကိုကတကယ်လို့ဇာတ်လမ်းတွေပါတယ်ဖန်တီးပြီး quality ကောင်းလို့ရှင်နေဆိုလို့ရှိရင်တော့ဒီ ChatGPT ကို Pro ဝယ်ပြီးသုံးပေါ့
လိမ့်မကောင်းရပြီကဲဒါဆိုလို့ရှိရင်သူကထောက်ပွေတွေကကာလာလေးတွေတော်တော်လေးကိုစုံနေနော်ဒီဆက်စီပီကထောက်တဲ့ကာလာလေးတွေကတော်တော်လေးကိုဟိုဖြစ်တာကာလာနေထားတွေကအကုန်လုံးအဆင်ပြေတယ်တွေ့လားဒီပုံလေးဒီဟိုပုံလေးကာလာအနေထားကိုကျွန်တော်တစ်ချက်ရှင်းကြည့်လိုက်ဒီဆက်စီပီကထောက်တဲ့ကာလာပုံမကောင်းဘူးလားတော်တော်လေးကိုစုံနေတာโอเคဒီတစ်ခါကတော့ကျွန်တော်ထောက်ပါမယ်ဒီဘာလဲဆိုတော့ 2D animation style ဒီစာကိုပဲကျွန်တော်ရေးလိုက်ပြီဗျာဒီစာကိုရေးပြီးတော့ကျွန်တော်ကဒီ 3D animation style စာကျွန်တော်က 2D animation style တော့ပဲပြောပေးလိုက်မယ်ပြီးပုံထောက်ပေးလိုက်မယ်ခဏလေးတော့စောင့်ပါဒါပုံထောက်တာဆိုတော့ကျွန်တော်ကဒီအရှိခံဖြစ်တဲ့ဒါတို့လိုအပ်မိတယ်တော့ကျွန်တော်ထောက်ပေးတာတခါတလေလို့ရှိရင်ဒီဖလိုကဒီ policy တွေပါထိတဲ့အခါကျလို့ရှိရင်ဒီ ChatGPT တော့Gemini တော့မှလာထောက်ရတာလည်းရှိတယ်အဲဒါကျွန်တော်ကဒီအရှိခံဖြစ်တဲ့ပုံထောက်တွေကိုပဲကျွန်တော်ပြောပြပေးတာပြီးရင်နောက်တစ်ခု Pro နဲ့ထောက်တာကျွန်တော်ပြောပြပေးမယ်ဒါဆိုလို့ရှိရင် 2D animation style ဆိုတော့ 3D animation နဲ့ဆင်ကြည့်လိုက်လို့ရှိရင်ဒီ 2D animation တော်တော်လေးကိုမှိန်သွားတယ်ပြီးလို့ရှိရင်ဖြစ်တယ်တော်တော်လေးမှိန်သွားတယ် Okay ဒီစာကိုပဲကျွန်တော်တို့ဒီGemini မှာသွားထောက်ကြည့်မယ်ဗျာ Gemini မှာသွားထောက်ကြည့်မယ် Okay ပြီးရင်ပို့ပြလိုက်မယ် quality ကတော်တော်လေးကွာတာကိုတော့တွေ့ရပါတယ်နောက်ထပ်ဗီဒီယိုတွေမှာတော့ကျွန်တော်ဒီ animation လောက်တာကိုပဲတင်ပေးမယ်အပိတ်နှစ်မှာတော့ဒီနေ့ကတော့ဒီပုံထောက်တာရပြီးလို့ရှိရင်ပုံထောက်ဖို့ flow မှာပုံထောက်ဖို့တဲ့ pro တောင်းတာတယ်ဟိုကျွန်တော်တင်ပေးမယ်စကားပြောတာနည်းနည်းဝေးတာရှိတယ်ပဲဒါပေမဲ့ကျွန်တော်ကတော့အတင်းတာတယ်တင်းတာဆိုတော့အဲ့လိုစကားတော့ဝေးမှာโอเคဒါဆိုလို့ရှိရင်တော်တော်လေး quality ကောင်းတယ်ကာလာဒီကChatGPT ကထုတ်တဲ့ပုံတွေကကာလာကတော်တော်လေးကိုမိုက်တယ်ကာလာဆိုလေးပြီးတော့ဒီမှာ Gemini ကထုတ်တဲ့ပုံလေးတစ်ချက်ကြည့်လိုက်ကာလာလေးတွေကတော်တော်လေးကွာတယ်အတိကကျွန်တော်ကြိုက်တာကတော့ဒီ ChatGPT ကထုတ်တဲ့ပုံတွေကိုတော်တော်လေးကြိုက်တယ်သူကကာလာလေးကောင်းတယ် quality တော်တော်လေးကောင်းတယ်အဲဒါကျွန်တော်ကဒီပုံလောက်ပဲဒီပုံကိုပဲကြိုက်တယ်โอเคနောက်တစ်ခုကကျွန်တော်ကဘလို့မှာသွားထုတ်ကြမယ်ဘလို့မှာသွားထုတ်မယ်ဆိုလို့ရှိရင်ကျွန်တော်တို့က pro လုပ်မယ်ဒီပုံကိုကျွန်တော်မြန်မာစာနဲ့ပဲသွားထုတ်လို့မရတော့ဘူးဘလို့မှာထုတ်မယ်ဆိုလို့ရှိရင်ကျွန်တော်ကဘလို့ကိုအရှိခံဒီနေ့ပြောပြပေးမယ်ကျွန်တော်ကဇာတ်လမ်းတွေပါတယ်ဖန်တီးမယ်ဆိုလို့ရှိရင်ဘလို့ကိုသုံးရတော့မှာအဲဒါကျွန်တော်ကဘလို့အရှိခံပါကျွန်တော်ပြောပြပေးမယ်โอเคဒီပုံမဟုတ်ဘူးเนาะဒီပုံကိုကျွန်တော်ဘလို့မှာထောက်မယ်ဗျာဘလို့မှာထောက်မယ်ဆိုလို့ရှိရင်မြန်မာစာနဲ့ထောက်လို့မရတော့ဘူးသူက pro တောင်းပြီးတော့သွားထောက်ရမယ်โอเค pro ဘလို့တောင်းမလဲဆိုရင်ကျွန်တော်ကနောက်တစ်ခုကျွန်တော်ပုံထောက်ကောင်းမလဲဆိုတော့အညာဒေတာမှာမိမပြိုလေးတွေကောစိုက်နေတဲ့ပုံထောက်ဖို့အတွက် pro ရေးပေးပါဒါတော့ဘလို့မှာထောက်မယ်အတွက်ကျွန်တော်က pro လို့တယ်ဆိုတော့ကျွန်တော်အညာဒေတာမိမပြိုလေးတွေကောစိုက်နေတဲ့ပုံထောက်ဖို့အတွက် pro ရေးပေးပါဒီလိုပဲကျွန်တော် pro တောင်းလိုက်မယ်ဒါပေမဲ့ကျွန်တော်ကလိုအပ်တဲ့အရာလေးတွေကိုကျွန်တော်ကဒီထဲမှာဘာလိုအပ်လဲဆိုတော့အညာဒေတာမှာနှခါပကွေစားလေးနဲ့နှခါပကွေကြားလေးနဲ့ဘယ်ပြောလဲကောစိုက်နေတဲ့ပုံထောက်ဖို့အတွက် pro ရေးပေးပါဒါကတော့ pro တောင်းတာပေါ့နော်ဒီကလည်းကျွန်တော်အရေးကြီးတယ်ဘာဖြစ်လို့လဲဆိုတော့ pro တောင်းတာဒီ flow မှာထောက်မယ်ဆိုတခြား area တွေမှာထောက်မယ်ဆိုလို့ရှိရင်တခြား area မှာထောက်မယ်ဆိုလို့ရှိရင်ကျွန်တော်က pro ကလိုတယ်ဒီ Gemini နဲ့ ChatGPT မှာထောက်မယ်ဆိုလို့ရှိရင်မြန်မာစာနဲ့ထိထိမိမိပြောပြီးတော့ထောက်ရရတယ်ဒါကကျွန်တော် pro တောင်းတယ်ကျွန်တော်ကတော့ပုံကိုလိုရှင်တဲ့ပုံအမျိုးအစားကိုလိုရှင်တဲ့ပုံကိုကျွန်တော်မြန်မာစာနဲ့ပဲထိမိရေးပေးလိုက်မယ်ကျွန်တော်ကအညာဒေတာမှာတနခါပကွယ်ကြားလဲနဲ့ဥပမာပြိုလေးတွေကော့ဆိုင်နေတဲ့ပုံထောက် pro ရေးပေးပြီးလို့ရှိရင်ကျွန်တော်ကဘာထည့်ရမလဲဆိုတော့ထည့်မယ်ဒီစတိုင်ထည့်မယ်ဆိုတာပြောခဲ့တဲ့စတိုင်၃မျိုးရှိတယ် realistic style ရဲ့ 3D animation style ရဲ့ 2D animation style တော့ realistic style ပဲကျွန်တော်ရထောက်ပြမယ်စတိုင်ကို
RISD resistance တိုင်းပြီးလို့ရှိရင် ratio ထည့်မယ် ratio ကကျွန်တော်ကဆက်ရှာအရှိုနှိုင်းကိုပဲကျွန်တော်ထည့်ပေးလိုက်မယ်ဒီကနေ့တော့ကိုလိုချင်တဲ့ site ကိုကျွန်တော် ratio ကိုထည့်ပေါ့ okay ပြီးရင်ဒီမှာ Gemini မှာ Pro တော့တဲ့ကကြလို့ရှိရင်ကျွန်တော်နောက်ဆုံးမှာကျွန်တော်ပုံထောက်မယ်ဆိုလို့ရှိရင်ဗျာတခါလေကြလို့ရှိရင်သူကပုံထောက်ပေးတယ်ဒါပေမဲ့ကျွန်တော်ကဒီ MS ကိုကျွန်တော်နှိုက်ထားလိုက်တာဖျောက်ထားလိုက်မယ်အောက်ဆုံးမှာဘာရေးမလဲဆိုရင်တော့ကျွန်တော်က no generate MS get me only pro ဒါကိုထည့်ပေးလိုက်ရင်တော့ပိုအဆင်ပြေတယ်ဘာဖြစ်လို့လဲဆိုတော့ဘာဖြစ်လို့လဲဆိုတော့တခါတလေကြလို့ရှိရင် ChatGPT ကGemini ကပုံတန်းထောက်ပေးတာရှိတယ်အဲကြောင့်ကျွန်တော်ကအောက်ဆုံးမှာ no generate MS get me only pro လို့ရေးပေးလိုက်လို့ရှိရင်သူက pro ပဲရေးပြမှာဖြစ်တယ် okay ကျွန်တော်ပို့ပေးလိုက်ဗျโอเคပို့ရပြီမှာโอเคဒါကကျွန်တော်ဘလို့မှာထောက်မှာပေါ့နော်ဘလို့မှာထောက်မှာမဟုတ်ကျွန်တော်ဒီပုံလေးကိုကြည့်လာဒီပုံလေးကိုကျွန်တော် Gemini မှာဖြစ်ဖြစ် ChatGPT မှာဖြစ်ဖြစ်တော့ ChatGPT မှာရင်ဆုံးထောက်ပြမယ်ဒီ pro နဲ့ဒီ pro ကိုပြလိုက်မယ်ဒီ pro ကိုပြပြီး ChatGPT သွားမယ်ကျွန်တော်ကအဲ့ဆိုလို့ရှိရင်ကျွန်တော်ဒီ pro ရလို့ရှိရင်ကျွန်တော်ကမြန်မာစာနဲ့ရေးပေးကြမလို့ဘူးဒီမှာရှိလိုက်โอเคဒါဒီ pro ကိုကျွန်တော် ChatGPT ပို့လိုက်လို့ရှိရင်ပုံတစ်ခါလေးထောက်ပေးလိမ့်မယ်ဒါကတော့ pro တော်တာပေါ့နော်ကိုလိုရှင်တဲ့ပုံကိုဒီထိတိမိမိမြန်မာစကားရေးပြီးတော့ပုံထောက်ဖို့ pro ရေးပေးပါလို့ရေးပေးလိုက်လို့ရှင်ရတယ်ပြီးရင်ကိုလိုရှင်တဲ့ site ထည့်မယ်ပြီးရင်ကိုလိုရှင်တဲ့ ratio ထည့်မယ်ဒီလိုလေးပြလိုက်ရတယ်နောက်တစ်ပုံဆိုလို့ရှိရင်ကျွန်တော်က ChatGPT ChatGPT ကဖြစ်သွားပြီ limit ဖြစ်သွားပြီကျွန်တော်မှလည်း pro မဝယ်ရသေးဘူး ChatGPT ကဈေးကြီးတယ်အဲဒါကျွန်တော်လည်းမဝယ်ရokay ဒါဆိုလို့ရှိရင်သူတို့cost ဆိုင်နေတဲ့ပုံလေးတွေဒီမှာဒါ realistic style ဒါ pro နဲ့ထောက်တာဒါ pro တော်တာဒီမှာလွယ်လွယ်လေးပဲနော်ကိုလိုရှင်တဲ့ပုံကိုကျွန်တော်တို့မြန်မာစာနဲ့ထိထိမိမိရေးပြီးတော့ပုံထောက်ဖို့တဲ့ pro လေးပဲဗာပြီးလို့ရှိရင် style တဲ့ mail ratio ထည့်မယ် okay အောက်ဆုံးမှာတော့ no generate MS get me only pro တော့ကျွန်တော်ရေးနေပုံမထောက်ပေးတော့ဘူးအဲဒါကျွန်တော်တို့ဒီဟာလေးကိုလေကျွန်တော်တို့တတိချာမှတ်ထားဖို့လိုမယ် okay ဒီဟာကိုကျွန်တော်တို့ဘလို့မှာသွားထောက်ကြရင်ဗျာဘလို့မှာသွားထောက်မယ်ဆိုလို့ရှိရင်ဘလို့တုံးမယ်ဆိုလို့ရှိရင်မြန်မာနိုင်ငံထဲမှာဆိုလို့ရှိရင်ဘူပယ်ခိုင်းရမယ်ဘူပယ်ကကျွန်တော်တို့ကကျွန်တော်သုံးတာကတော့ဒီ SPVN ရေးပြီးရင်ဒီ RLVN ဒီ VPN တစ်ခုပဲကျွန်တော်သုံးတာokay ဘူပယ်ခိုင်းမယ်ဆိုလို့ရှိရင်ကျွန်တော်တို့က US VPN ကိုကျွန်တော်ရှက်ပေးရမယ်ကျွန်တော်ကတော့ဒီကယ်လီဖိုးနီးယားကိုပဲကျွန်တော်ရွေးပြီးတော့ကျွန်တော်ဘူပယ်ခိုင်းပေးလိုက်မယ်okay ရပြီဆိုတော့ကျွန်တော်တို့က flow ထည့်သွားမယ်ကျွန်တော်က flow ကတော့ကျွန်တော် Android တွေအတွက်ဆိုလို့ရှိရင်ဒီ application ရှိတယ်ဒါပေမဲ့ application ကfashion တွေအဲ့ဒါမဆုံးဘူးအဲ့ကြောင့်ကျွန်တော်တို့ကဒီ browser ထဲအရုံဝင်သုံးမယ် browser ကတော့ကျွန်တော်တို့ကဒီ Chrome browser လေးရတယ်ပြီးရင်တခြား browser လေးရတယ်ကျွန်တော်သုံးတာကတော့ကျွန်တော် Chrome browser လေးပဲသုံးတယ် okay Chrome browser ထည့်သွားမယ် Chrome browser သွားပြီးကျွန်တော်တို့က search bar မှာ flow AI လို့ရေးချလိုက်မယ် flow AI okay ဘလို့ဒီမှာအပေါ်ဆုံးမှာသူ့ရဲ့ official website official website ဆိုတော့သူ့ထည့်ဝင်လိုက်မယ်အဲကျွန်တော် Gmail နဲ့တခုနဲ့ share ပေးလိုက်ရဒါကျွန်တော်ကတော့ခုဒီအဆင့်ထိရောက်သွားပြီဆိုတော့ကျွန်တော်ကအရင်ကလေးကကျွန်တော်ကGmail နဲ့ share ထားတာပြီးတော့ကျွန်တော်ကဒီ okay ကျွန်တော် Gmail တခု share ပေးလိုက်မယ်okayကျွန်တော်ကလည်း pro ဝေထားတယ်ဒါကကျွန်တော်ဒီမှာကဒီဘလို့မှာလဲကျွန်တော်ကပုံလေးထောက်တာတော့ free ထောက်လို့ရတယ်ဒါပေမဲ့ဗီဒီယိုတွေထောက်တဲ့အခါကျလို့ရှိရင်တစ်နေ့ကို credit 50ပဲပေးတာဖြစ်တယ်တပေါက်60စက္ကန့်ဆိုလို့ရှိရင်အပေါက်4ပေါက်လောက်ပေးရမယ်ထင်တယ်ဘလို့ကတော့ဒီဗီဒီယိုကတော့ quality ကောင်းတယ်ဘလို့ကဒီမြန်မာစကားပြောဗီဒီယိုတွေထောက်လို့ရတာဖြစ်တဲ့အတွက်တော်တော်လေးကိုအဆင်ပြေတယ် okay တော့ဒီနေ့ကတော့ပုံပဲထောက်မှာဖြစ်တဲ့ပုံကြောင်းကိုပဲကျွန်တော်ပြောပြမယ် okay ပုံထောက်မယ်ဆိုလို့ရှိရင်ဒီမှာ new project ကိုပဲကျွန်တော်ချက်နိုင်ပေးလိုက်မယ် okay ကျွန်တော်ပုံထောက်မယ်အတွက်ကျွန်တော်ကဒီမှာဒါကျွန်တော်ကဗီဒီယိုထောက်ရတာပဲတဲ့ဗီဒီယိုဖြစ်နေတယ်ဒီမှာသူ့မှာပါတာ MS ပါမယ်ဗီဒီယိုပါမယ်ပြီးရင်သူကကျွန်တော်ဒီနေ့ကတော့ပုံထောက်မှာဖြစ်တဲ့ကျွန်တော် MS ပဲကိုပဲကျွန်တော်ရှင်းပြသွားမယ် okay ဒီထဲမှာကျွန်တော်က ratio ပါမယ် ratio ကကျွန်တော်က set shot shot 9ပါမယ်ပြီးလို့ရှိရင်4 shot 3ပါမယ်ပြီးလို့ရှိရင်1 shot 1ပါမယ်ပြီးရင်3 shot 4ပါမယ်9 shot set shot ပါမယ်
okay ဒါမှကျွန်တော်တို့ကတက်တော့မှတင်မယ်ဆိုလို့ရှိရင်ခုရွေးထားတဲ့နင်းရှော့ဆက်ရှော့ကိုရွေးမယ်ကျွန်တော်ကတော့ဆက်ရှော့အရှိုနင်းကိုပဲကျွန်တော်ထောက်မယ်ပြီးရင် pro သူ့မှာဒီမှာမိုရီယာရှိတယ်မိုရီယာနာနိုဘနာနာ pro ရှိတယ်နာနိုဘနာနာ2ရှိတယ်နာနိုဘနာနာ light ရှိတယ်ကျွန်တော်ကတော့နာနိုဘနာနာ pro ကိုပဲကျွန်တော်သုံးမယ်ပြီးလို့ရှိရင်ဒီမှာ S1 S2 S3 S4 ဆိုတာဘာလဲဆိုတော့ S1 ကိုရွေးထားလို့ရှိရင်ပုံထောက်တဲ့ကတပုံပဲထောက်ပေးမယ် S2 ကိုရွေးထားလိုက်လို့ရှိရင်ပုံထောက်တဲ့ကနှစ်ပုံထောက်ပေးမယ်3ကိုရွေးထားလို့ရှိရင်ပုံထောက်တဲ့က3ပုံထောက်ပေးလိမ့်မယ် S4 ကိုရွေးထားလို့ရှိရင်ပုံထောက်တဲ့က4ပုံထောက်ပေးလိမ့်မယ်။ Okay 4ပုံထောက်ပေးလိမ့်မယ်ဆိုတော့ကျွန်တော်တို့ခုကကျွန်တော်တို့2ပုံလောက်ပဲထောက်ပြရင်ဗျာဗီဒီယိုတွေပါဖန်တီးတဲ့ကကြာလို့ရှိရင် S1 ကိုပုံမှန်ရွေးထားတာ Okay ပြီးရင်ကျွန်တော်ကကျွန်တော်တို့တွန်းလာတဲ့ pro ကိုကျွန်တော်ထည့်ပေးလိုက်မယ် Okay ပြီးရင်ကျွန်တော်ပို့ပေးလိုက်မယ်ကျွန်တော်ကခုနစွမ်းကကျွန်တော်က S2 ကိုရွေးထားတာဖြစ်တဲ့သူကပုံ2ပုံထောက်ပေးတာဒါတော့ pro နဲ့ထောက်တာဘလို့မှထောက်မယ်ဆိုလို့ရှိရင် pro ကလိုမယ်အဲဒါဆို pro ဒေါ်လာကိုကျွန်တော်ပထမဆုံးပြောခဲ့တာကိုလည်းတတိချက်စာကြည့်ပေးပါဒီအပိတ်နဲ့မှာကျွန်တော်ဗီဒီယိုတွေဖန်တီးနေကျွန်တော်ပြမယ်ဒါပေမဲ့ဇလန်အရှည်တော့မဟုတ်ဘူးကျွန်တော်ဗီဒီယိုတွေမြန်မာစကားပြောဗီဒီယိုအတော်လေးတွေပြီးလို့ရှိရင် animation လောက်ဒါဆိုလို့ရှိရင်သူဘလို့ကထုတ်ပေးတာသူထုတ်ပေးတာကဟိုလားမကောင်းဘူးသူက 8GB လောက်မကောင်းဘူးဒီမှာဒါ 8GB လောက်မကောင်းဘူးသူဒီမှာ Okay ဒီထဲမှာကျွန်တော်ကဒီမိမတွေကဒီမိမပျော်လေးတွေတင်နေရမှာကျွန်တော်ကအသေးတွေပါတခါထည့်လို့ရတယ်ကျွန်တော်ကလည်းမထည့်လိုက်တော့ဘူးเนาะထည့်ကျွန်တော်တို့ product တွေကကျွန်တော်ထည့်ပေးမယ် Okay နောက်တစ်ခုကကျွန်တော်တို့ product တော့ကြမယ် product တော့မယ်ဆိုလို့ရှိရင်ပဲသူဒီဟာပဲကျွန်တော်လောက်လိုက်မယ်ဒီဆိုတော့ကဟိုပဲကျွန်တော်ရေးပေးလိုက်မယ်ညာဒေတာမှာတစ်ခါပကွယ်ကြလဲနေမင်းကတို့တွေကောက်ဆိုင်နေတဲ့ပုံထောက်ဖို့အတွက် pro ပဲစတင်ကိုပဲကျွန်တော်ပြောပေးလိုက်မယ်စတင်ကိုကျွန်တော်က Lovely animation စတင်ပြောပေးလိုက်မယ် animation style Okay ပြီးရင်ကျွန်တော်အသက်အရွယ်ကျွန်တော်ထည့်ပေးလိုက်မယ်ဗျာညာဒေတာမှာအသက်ဟောလာပေါ့20ဝန်းကျင် Okay ဒါဆိုလို့ရှိရင်ကျွန်တော်ပို့ပေးလိုက်မယ်ဒါ pro တော်တာ pro တော်မယ် pro တော်တာကကျွန်တော်တို့ကိုလိုချင်တာကိုမြန်မာစာနဲ့တင်ရှားရေးပြီးတော့ထိထိမိမိရေးပြီးတော့ pro ရေးပေးပါလို့ကျွန်တော်တို့ကနောက်ဆုံးမှာထည့်ပေးလိုက်ရင်ဒါ pro ရပြီ Okay ဒါ 3D animation တော့ထုတ်ကြည့်ရမယ် pro မှာ Okay ပြီးရင် copy ဒါဆိုပို့ပေးလိုက်ရင်ဗျာပြီးရင်ကျွန်တော်ကိုပုံကျွန်တော်ဒီဇလန်းရှည်တွေဖန်တီးတဲ့အခါကြလို့ရှိရင် character တွေ rap မပြောင်းအောင်ကျွန်တော်တို့က character reference တွေထည့်ရတယ်အဲ့ဒါကိုလည်းကျွန်တော်ဒီနေ့ဗီဒီယိုမှာကျွန်တော် character reference ထည့်နေကိုကျွန်တော်တစ်ခါလေးပြောပြပေးမယ်Okay ဒီမှာ 3D animation style ဒါဆိုလို့ရှိရင် 3D animation style ဒါ pro တောင်းတာပေါ့နော်ဒီ flow မှာထောက်မယ်ဆိုလို့ရှိရင်ဘလို့မှာထောက်မယ်ဆိုလို့ရှိရင်ဒီpro လိုတဲ့အားကြောင့် pro တောင်းတာကိုကျွန်တော်ပြောပြတာနောက်တစ်ခုကျွန်တော် 2D animation style ကိုပြန်ပြောပေးလိုက်ဗျာ Okay ရော 3D animation style မှာ 2D ပဲပြန်ပြောပေးလိုက်မယ် Okay ဒါဆိုလို့ရှိရင်ရပြီ Okay copy ယူမယ်ပြီးလို့ရှိရင်ဒီမှာ paste လုပ်မယ်ပို့ပေးလိုက်မယ်ဒါဆိုရင်ကျွန်တော်ပုံထောက်တာအရှိခံနဲ့ဒီ pro တောင်းတာကိုနားလည်လိမ့်မယ်လို့ကျွန်တော်ထင်တယ်ဘလို့ AI ကကျွန်တော်တို့စီမှာဘလို့ AI Pro လာဝယ်လို့လည်းရပါတယ်ကျွန်တော်စီမှာဘလို့ AI တွေဒီ Gemini Pro တွေAI Pro တွေအကောင့်တွေအကုန်လုံးရောတယ် Okay ဒါဆိုလို့ရှိရင်ဒီမှာ 2D animation style တော်တော်လေးကိုကောင်းတယ်ဒါတော့ Okay ဒီနေ့တော့ကျွန်တော်တို့ဒီပုံထောက်တာရေ pro တောင်းတာရေကိုတော့နားလည်လာမယ်ထင်တယ်ပြီးရင်ကျွန်တော်တို့ခုက character reference တော့မပြောအောင်ကျွန်တော်တို့ကပုံထောက်ကြည့်ဗျာဒါမှမပြောပုံထောက်ကြည့်မယ်ဆိုလို့ရှိရင်ဘာပုံထောက်မလဲ Okay
ကျွန်တော်ကာယတာပုံတပုံဥပမာထောက်ကြည့်လိုက်မယ်ဗျာဒီဂျင်မနီကပဲကျွန်တော်ထောက်ပေးလိုက်မယ်ထောက်ကြည့်လိုက်မယ်ကာယတာပုံဘယ်လိုထောက်မှာဆိုလို့ရှိရင်ဘေးပုံထောက်ကောက်ပါလေဟိုဟာထောက်လိုက်မယ်ဟိုမြန်မာဝက်စုံလေးနဲ့မြန်မာဝက်စုံလေးနဲ့အလင်းကွန်မလေးတရားကွန်မလေးတရားတနခါပွေကြလေးနဲ့လေးနဲ့ကာယတာပုံတပုံကာယတာ reference CICR ကာယတာ reference ပုံတပုံထောက်ပေးပါโอเคစသိန်းထည့်ပေးလိုက်မယ်ဗျာကျွန်တော် 3D animation ဆိုရင်ပဲတစ်ခုထည့်ပြလိုက်မယ် 3D animation ဆိုရင်ပဲကျွန်တော်ရေးပေးလိုက်မယ်ပုံပဲထောက်ပေးလိုက်မယ်ကျွန်တော်ဒီဟိုကပုံဒီဟိုမှာထောက်လိုက်မယ်ဗျာကျွန်တော် 3D animation စတိုင်းထောက် pro တောင်းလိုက်မယ်ထောက်ဖို့ pro ရေးပေးပါ pro ရေးပေးပါပြီးရင်ကျွန်တော်ကဒီ ratio ရေးမယ် ratio ကကျွန်တော် set shot အချိုနှင်းကိုပဲကျွန်တော်ရေးပေးလိုက်ပြီဗျာ okay ပြီးရင်ကျွန်တော်က character reference ဆိုလို့ရှိရင်အော်ဒါတော့ထားလိုက်ကျွန်တော်ဥပမာပြတာဖြစ်တယ်ဆိုတော့ character ပုံထောက်လိုက်မယ် character ပုံတပုံပဲထောက်လိုက်လို့နောက်ဆိုလို့ရှိရင်ဒီ background က view တွေပါတယ်ထည့်ရမှာဒါတော့တော့ဇလန်းရှည်တွေပါတယ်ဖန်တီးတဲ့ခါကျလို့ရှိရင်ပြောပြရမယ်โอเคဒါ character reference โอเคဒီပုံလေးကိုကျွန်တော်တို့ကဆေးထည့်လိုက်မယ်ဗျာဆေးထည့်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်ကပုံထောက်တဲ့ခါကျလို့ရှိရင်ဒီလူပုံနဲ့လိုချင်တာကိုလိုချင်ဟိုကျွန်တော်က pro တော့တဲ့ခါကျလို့ရှိရင်ဟိုထုတ်လိုက်လို့ရှိရင်ကိုလိုချင်တဲ့ပုံမရဘူးခုကဒီပုံလေးပဲကျွန်တော်ကလိုချင်တာโอเคဒီပုံလေးကျွန်တော်ကပါလို့မလဲဆိုကျွန်တော်ကမင်းမပြောလေးဟိုမြန်မာမင်းမပြောလေးတရားမြန်မာမိမပြောလေးတရားဖယားမှာလမ်းလျှောက်နေတဲ့ပုံထောက်ဖို့အတွက် pro ရေးပေးပါ 3D animation စတင်ထည့်မယ်စတင်ကားတော့မမင်းနေတော့3D animation စတင်ပြီးလို့ရှိရင် ratio ဒါတွေကတော့ကိုလိုရှင်ကိုထောက်တဲ့ခါကြလို့ရှိရင်ထည့်ကိုထည့်ပေးရမယ်ရတယ်โอเคမှန်သွားပြီဟိုမဖျက်ရဘူးနော်ပုံထောက်ရင်ထောက်ပေးဦးမှာဒါမတရားဘူးโอเคခဏရထားလိုက်မယ်ကိုပြန်ပြီးတော့ကျွန်တော်ကအောက်ကကျွန်တော်တို့က no generate ma get me only pro ဒီတိုင်းထည့်ပေးလိုက်မယ်မဟုတ်လို့ရှိရင်ပုံကခဏထောက်ပေးတာဒီဂျင်မနီကโอเคဒီမှာဒါဆိုလို့ရှိရင် pro ရပြီဗျာ pro ရဆိုလို့ရှိရင်ကိုပီယူလိုက်မယ်အကုန်လုံးကိုโอเคကိုပီယူမယ်ကိုကဒီပုံနဲ့ဒီလူဒီမျက်နှာနဲ့လိုချင်တယ်ဒီဝက်စုံနဲ့လိုချင်တယ်အဲကြောင့်ကျွန်တော်က character reference ဘယ်လိုထည့်မလဲဒီပုံနဲ့ပဲကျွန်တော်ဖယားမှာကျွန်တော်လမ်းလျှောက်ရေးပုံလိုချင်တယ်အဲကြောင့်ကျွန်တော်တို့ကဘယ်လိုထည့်သွားမယ်ဖုန်းကဟိုပြစ်သွားတယ်စိုးရတဲ့ဟိုဖြစ်တာများသွားလို့โอเคကျွန်တော်အပုံလေးပဲကျွန်တော်အပုံဒီစွန်းနာပုံလေးပဲကျွန်တော်ကလိုချင်တာဖြစ်တဲ့ကျွန်တော်က font icon လေးကိုတစ်ချက်နှိုက်လိုက်မယ်ပြီးရင်ကျွန်တော်ကဒီမှာအပေါ်ဆုံးမှာမြားလေးရှိတယ်အဲ့ဒါလေးတစ်ချက်နှိုက်ပြီးတော့ဒီပုံလေးကိုတစ်ချက်ရွေးပေးလိုက်မယ်ဒါကတော့ဒီဇလန်းအရှည်တွေပုံပြအရှည်တွေဖန်တီးတဲ့ခါကြလို့ရှိရင်ဒီလို character reference တွေထည့်ရတာဖြစ်တဲ့ဒါဥပမာအနေနဲ့ကျွန်တော်ပြတာ